Hello, it's me. Do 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 Hello, can you hear me? Che di mio vicino, di là. Hello, can you hear me? ကဲခုဒီနေ့ပြောမယ့် topic လေးကတော့ Hello ကိုကျော်စိန်မောင်မင်္ဂလာပါခင်ဗျာဒီနေ့ကတော့ဖုန်းလုံးကောင်းတဲ့သတင်းတွေရောနည်းနည်းတော်တော်များပဲဗျညီမနိုင်မရတဲ့သတင်းတွေတစ်ခုလို့တော့ပြောလို့ရပါတော့မင်္ဂလာပါကိုစောမင်းထိုင်မင်္ဂလာပါခင်ဗျာကျွန်တော်တို့မီရဲ့ပြိုင်ဘက်အဟောင်းကြီးပြန်လာပြီလို့တော့ပြောလို့ရတယ်ပေါ့နော်ဒီကောင်စိတ်လှုပ်ရှားပွဲရည်ဒီနေ့အတော်လေးကိုကျွန်တော်တို့ပြည့်နှက်နေရလို့လည်းပြောလို့ရတယ်ကျွန်တော်ပြောနေတာမီဆူကလက်ရှိမြန်မာဝင်ဖို့ chance ကအများကြီးပါတယ်ဆိုတော့ Xiaomi ရဲ့ပြိုင်ဘက်အဟောင်းဝင်လာပြီပေါ့နော်ပြိုင်ဘက်အဟောင်းဝင်လာပြီကျွန်တော်မျှော်မီဆူ fan တွေရှိလားမသိဘူးကျွန်တော်သိချင်တာအခုဒီလက်ရှိကြည့်နေတဲ့သူတွေထဲမှာမီဆူရှိခဲ့တဲ့ခေတ်ကိုမှီလားမသိဘူးเออวีดีโอละเปลี่ยนละตูมาเปลี่ยนละบ่เว้ยลูกอ่ะตะเก้แม่นเลยกูเฉยมาดิ Redmi บายเมียทับปอนเนาะอะกู Mizu เมียนมาเยออฟฟิเชียลโปรไฟล์ดิก็เราเชิงทัวร์ไปสรแล้วตะเก้โลดา Mizu ดาဝင်ลาเกมเลยสรเนาะจนจูပြောขึ้นน่ะก็ตะเก้ฉิเตตูนี่ฉิดีล่ะปอนเนาะเพราะฉะนั้นเราก็เราชินในเบเฉิงนี้มาพี่จนเรา Mizu ชะปูแชนซ์อ่ะยังมาว่ะพี่ตะเก้เราวันดาปอนเนาะแต่ဝင်ลาปูလိုဟောင်းမဲကြာသတင်းကတော့ကြားတော့ကြားတာပါဒါပေမဲ့ confirmation မဖြစ်နိုင်သေးဘူးပေါ့နော် confirmation မဖြစ်သေးဘူးဒါပေမဲ့အခုတော့ profile တွေပါကောက်ချင်းပြီဆိုတော့ဝင်လာဖို့အများအားဆိုတော့ UI ညင်းရှင်မယ်ဆိုရင်တော့ Mizu နဲ့ Xiaomi နဲ့ဆိုလို့ရှိရင်စီးနေရေပဲပေါ့နော်တခြားစီပဲ Mizu မရှိခဲ့လို့ဆိုတော့ Xiaomi ကရန်တိုးတက်သွားတယ်လို့အောင်ပြောလို့ရတယ် quality camera quality ပါဆိုရင်ပြောမစို့ Mizu ရဲ့ camera Samsung နဲ့အောင် level ပြေးနိုင်တယ် Sony သုံးတာเนาะဟုတ်တယ်ကျွန်တော်လည်း Amazfit သုံးခဲ့ပါတယ် Amazfit တော်တော်လေးရောမိုက်တာပါကို Amazon ဟိုကလည်းမေးတာဟိုအဖြစ်နေတော့ကိုတိရဖောင်းမှာမမှန်ဘူးဖြစ်နေတာတိလား Realme Studio Neo 3อ่ะတဲ့၄သိန်း၈သိန်းမဟုတ်၁၀သိန်း၉သိန်းဟာဝယ်တင်သေးလားဆိုရင်အဲ့ရထပ်စားအခု Mizu ပဲစောင့်လိုက်ပါတော့ဘေး quality ရော UI ရော Mizu က Xiaomi ထက်အများကြီးတာပါတယ်စီးနဲ့ရေးပါအားလုံးလည်းသိကြမယ်လို့ထင်တယ်ပေါ့နော်ကျွန်တော်တို့အဲ့လိုပဲပြောပြခြင်းတယ်စီနေရီလိုပဲကွာရိုက်ဒီမှာပေါ့ကော်ဖီတောက်နေတာပါဆရာလည်းဘယ်လိုဘယ်ဟိုရိုက်ဒီတက်တောက်အောင်ပါဒီနေ့မီဇူးဝင်လာတော့ပျော်နေအောင်အပူပစ္စည်းကတော့လိုက်လာမှာပါအရင်ကလိုကျွန်တော်တို့ခက်ခဲတော့တဲ့အခြေအနေမှာမဟုတ်တော့တာခက်ခဲတော့တဲ့အခြေအနေတွေမဟုတ်တော့ဆိုတော့အခုအခြေအနေမှာတော့ကျွန်တော်တို့လွယ်လွယ်ကူကူနဲ့ကျွန်တော်တို့သွင်းနိုင်ပါပြီ။မျက်စိမိတ်ပြီးနှုတ်တွဲရဝယ် Global မချိမဲ့သွင်းရင်ဘာ application တွေထည့်ရသင့်လဲဆိုတော့မချိမဲ့သွင်းရင်ကျွန်တော် APK view ကနေလုံလောက်ပါတယ်။ channel trade တူတူကတော့ဘာမှတော့မလိုဘူးပေါ့နော်။ကျွန်တော်သိတော့တော့ trade တူတူဘာမှတော့မလိုဘူး။အဲ့ဒီခုတော့ရှိရပါတော့။Mizu Note N3 Note N3 Note လည်းတော်တော်လေးကောင်းခဲ့ရပါ။အန်ဒရီနိုကတော်တော်လေးဆွဲဆောင်မှုရှိတဲ့အထဲမှာပါခဲ့ရပါတော့ Google Pixel 6 Pro ရွေးတင်ပါတယ် Pixel 6 Pro ထဲလောလောဆယ်အမှန်တိုင်းပြောရရင်ကျွန်တော် Mizu တော်တော် feed တက်နေသေးတယ် Mizu ကိုတော်တော် feed တက်နေဘာလို့လဲတော့မသိဘူး CV3 Note 30 Pro Plus S ဈေးတိုင်းမှာတခြားပါကိုင်းလို့ရတယ်လောလောဆယ်တော့မကြိုက်ခင်မှာကျွန်တော်မှန်းတာမမှောက်ဆိုရင်တခြားဒီ Mizu က China မှာသွင်းတာ Mizu ဒီ20 Classic ကမကြိုင်ရင်မြန်မာကိုလည်းရောက်ဖို့ရှိမယ်လို့တော့ထင်တယ်ပေါ့နော် 20 classic ကရောက်နိုင်တယ်ကျွန်တော်ကအေဂျင့်တူတဲ့ double server မဟုတ်ပါဘူးဗျာကွန်မြူနတီပါကျော်ဟုတ် Redmi နဲ့ Realme နဲ့ Redmi နဲ့ Realme ဆို big quality ကတော့ Realme ပိုသားပါတယ် Mizu ကတော့အခုလက်ရှိ China မှာမိတ်ဆက်သွားတာ Mizu 20 classic ပေါ့နော် 20 classic မိတ်ဆက်သွားတယ် camera တွေပါဆိုလို့ရှိရင်လည်း share ပဲပေါ့နော်သူရဲ့ဒီ display ပါဆိုလို့ရှိရင်လည်းတော်တော်လေးမိုက်တယ် Realme ကနောင်လာအသက်ထွက်ဖို့ရှိလောက်တယ်ပေါ့အဲနောင်လာပေါ့2လအတွင်းရတော့ရှိပါတယ်
မီဇူနဲ့ဆမ်ဆန်ဘယ်ရရွေးတင်လဲဆိုရင်ဈေးသက်သာတာဆိုရင်တော့မီဇူရွေးပေါ့နော်ဈေးကောင်းပြီးတော့ကျွန်တော် UI ပို့ပြီးတာလာလို့ကျွန်တော်ဆမ်ဆန်ရွေးဒါပေမဲ့မီဇူရဲ့ UI ကပြောရမယ်ဆိုလို့ရှိရင်တော်တော်ကြီးကို quality ကောင်းတယ်ပေါ့နော် Xiaomi ရဲ့ MIUI ထက်တော့မိုက်တယ်တော့ငယ်လေးတွေကဒါပြောရမယ်ဆိုကျွန်တော်တော်တော်ငယ်ဦးမယ်ပြောရမယ်အဲ့ဒီကမီဇူကိုသုံးခဲ့ရဆိုတော့အဲ့ဒီဘောက်တော့ရှိရပေါ့နော်မီဇူ M5 Honor 90 Samsung A54 ဆိုရင် Honor 90ရွေးပါ Honor 90ပို့သားပါတယ်ကိုအောင်သူ90 frame per second ကတဲ့ဘာလို့ global low อ่ะလဲ global low ဆိုတာသူကအထက်ကဒီ function တွေပွင့်မလို့ပဲပေါ့เนาะအလွယ်တကူသူတို့က function ပွင့်တာမျိုးမရှိဘူးမရှိရတော့ကျွန်တော် global လိုပါတယ်ကိုလေးစားကမီဇူးကပြန်ဝင်မှု chance က 80% လောက်ရှိနေဖြစ်နေပါပြီအခုအကောင်လုံးပေါ့เนาะကျွန်တော်တို့ဒီမီဇူးမြန်မာ group တွေလည်းအကောင်ပြန်သက်သွင်းနေပြီပေါ့เนาะမီဇူးမြန်မာ group တွေမီဇူး user များအစုံစည်းရတယ်ပေါ့เนาะပြီးရင်မီဇူးနဲ့ပတ်သက်တဲ့ဝယ်ရောင်း group တွေအကောင်လုံးကျွန်တော်တို့တစ်ပြိုင်တည်းမှာပဲပြန်ပြီးတော့ကျွန်တော်တို့အသက်သွင်းရပါမယ်ဆိုတော့ comeback is real ပေါ့ခင်ဗျားလို့ပြောရမှာဆိုရင်ဒီခေါက်တော့ပြောရမှာဆိုရင်မြန်မာနိုင်ငံလုံးပရိသတ်ပေါ့နော် touch fan တွေရောကြော်ဒီ reviewer တွေရောမီဇူးကိုတော်တော်လေးစိတ်ဝင်စားတဲ့အခြေအနေမှာတော့ရှိရယ်ဝင်လာတော့ကောင်းတာပေါ့ဗျာဝင်လာတော့မီဇူး20 twin ခဲ့ရင်တော့တော်တော်ကြီးကိုကြံသွားပြီပြောရမှာဆိုရင် agent 2နဲ့ဟိုကဈေးတန်ဖို့တော့လိုပါပေါ့နော်ဈေးတန်တယ်ဆိုရင်တော့ပြီးသွားပြီမီယိုဖီဂျန်နဲ့မီဇူနဲ့ဆိုလို့ရှိရင်ကျွန်တော်တို့မီဇူပို့ပြီးတော့ကျွန်တော်တို့ရွေးပြလိမ့်မယ်ထင်တယ်မီဇူ flash ကတကယ်ဝင်မှုများပါတယ်ဘာလို့ဆို profile တွေ change လိုက်ပြီပေါ့နော်ပြီးတော့အခုကျွန်တော်တို့ညီအကြောင်းအရင်ကဆိုရင်မီဇူတွေ Xiaomi တွေအကြောင်းဝင်လောက်တဲ့ဒီကျွန်တော်တို့ group တွေလည်းရှိရဲအဲ့ဒါတွေလည်း change နေပြီဆိုတော့ကိုကြတဲ့မှာမေးရမဖြေတာမဟုတ်ဘူးခင်ဗျာကျွန်တော်မမြင်ရတာကိုသိတာကိုမေးရဥစ္စာကိုလေသိတာဟုတ်တယ်မီဇူးကမိုက်တယ်ဟိုကဒီကတော့ပေါက်မယ်ဂိမ်းတော့ရှိရပါတော့ဈေးကတော့မြောက်မယ်20မကျော်တော့ဘူးကို20မကျော်ဘူး20မကျော်နိုင်ဘူးပါတော့အဲကျော်ရင်လည်းကျော်သွားနိုင်တယ်ဘာလို့ဆိုတော့ version ကဘယ်လိုလာမလဲတော့မသိသေးဘူး Pro Plus ဆိုရင်တော့ကျွန်တော်မပြောတတ်ဘူးပါတော့ဒီ20ရတော့ကြော်ညီမကြော်မယ်ခမ်းမကြည့်တော့ Infinix Note 30နဲ့တက္ကသိုလ် Poba 5 Mobile Legends ဆိုပေးအောင်ရမယ်ဆိုရင် Mobile Legends ဆိုလို့ရှိရင်တော့ Poba 5ဝယ်လိုက်ပေါ့ Infinix Note 30တက်စားရင်တော့ frame per second ပုံမြင်ရလိမ့်မယ် iPhone 10 ကအခုချိန်ဝယ်သင့်သေးပါတယ်ခင်ဗျ Dimensity 720 ကစနက်ဒရဂွန်ဘယ်လောက်နဲ့ညီတယ်ဆိုလို့ရှိရင်စနက်ဒရဂွန်နဲ့ဆိုရင် 7 series ပေါ့နော် 7 series တွေကမှ later 775G လို့ပေါ့နဲ့ညီပါခင်ဗျ 778G ပေါ့နော်အဲ့လိုနဲ့အော်ကိုညိုကျော်ကြီးတယ်ကျေးဇူးပါခင်ဗျာဒီကတကယ်ပုံမှန်တော့ဘယ်လိုမလဲ live တော့ပြောဖို့အစီအစဉ်မရှိဒါပေမဲ့ဖုန်းတော့ကသတင်းလေးတွေထူတော့ပေါ့နော်5 and 3 flip လေးထွက်ပြီပေါ့နော်ဟိုပုံမှာ5 and 3 flip ထွက်ပြီပြီးတော့ကျွန်တော်မီဇူးကလည်းဖုန်းသစ်ထုတ်တယ်ပြီးတော့ဒီကြားထဲကျွန်တော်မီဇူးမြန်မာ page ကပါ cover photo change တယ်ဆိုတော့ဒါအရင်ကုန်စရာဖြစ်သွားပြီတဲ့ပါအဲ့လိုအပြင်ရှင်ထဲမှာအကုန်လုံးအသက်ရှိသေးရယ်ဆိုတော့ပြောမရပါဘူးနော် Redmi Note 30နဲ့ Redmi Note 12 Pro ဘယ်ကဝယ်သင့်လဲဆိုလို့ရှိရင် Redmi Note 12 Pro ဝယ်ပါခုနပြောရင်မီဇူးစကားလေးတည်းကျွန်တော်ပြန်ဆက်ချင်တယ်သိလားအဲ့ဒါဘာလို့လဲဆိုတော့မီဇူးကကျွန်တော်ပြောရမယ်သိလား Mid Range ချေ Mid Range မဟုတ်ဘူးအခုလာမယ်ကောင် Flagship ပေါ့နော် Flagship ကို Mid Range ဈေးနဲ့လာမှာဆိုတော့ပြောရမယ်ဆိုရင်ဘယ်လိုပြောရမလဲ Nothing Phone တော့ညာဒီမှာအာမခံပါတယ်အာမခံရှိရပါညာပေါ့နော်ဒါပေမဲ့ပြောရမဆိုရင်ဒီလိုမျိုးမီဇူးကလည်းဝင်လာမယ်ဆိုရင်ကျွန်တော်တို့မီဇူးကိုဘာလို့အာမပေးရမှာလဲမဟုတ်ဘူးလား Nothing Phone နဲ့မီဇူးနဲ့ဆိုလို့ရှိရင်တော့မီဇူးက10,000လောက်กว่าနေဥစားဈေးတန်းတူမယ်ဆိုရင်တော့မီဇူးကပိုသားလိမ့်မယ်အဲ့ဒီခုတော့ရှိရမီဇူးကတကယ်ပြန်လာပြီလားဆိုရင်လာဖို့များပါတယ်ယာရင်တော့ 80% ရှိတယ် Official Announcement မှာကျွန်တော်စောင့်နေရပါတော့ကြရီ official announcement စောင့်ခဲ့မယ်ဆိုလို့ရှိရင်တော့ကြံပါပါပြီကိုရီးယားမီဇူး user group ကျွန်တော်တို့အခုအသက်သွင်းမိပါပြီအပေါ်မှာမီဇူး user group မှာလည်းကျွန်တော်တို့ profile တွေကျွန်တော် change နေပါတယ်profile တွေ change နေပြီဆိုတော့ကြံပြီပေါ့နော်ကြံကြပြီပေါ့အဓိကတော့မီဇူးကတော့ဒီနေ့ပရိသတ်မြန်မာပရိသတ်ရဲ့ရှင်ကိုမီဇူးကတော့ share သိမ်းနေပါပြီ share သိမ်းနေရလို့ပြောလို့ရတယ်ပေါ့နော် share သိမ်းသွားပါပြီဘေးကွာလာဒီကစီနေရေးပါ Xiaomi နဲ့ဆိုလို့ရှိရင်ဒီကမှာ Xiaomi တော့10,000လောက်တာပါတယ်မီဇူးကပြန်လာသေးတယ်သူမကဘာလို့ပြန်မလာလဲဆိုလို့ရှိရင်မီဇူးကကြတော့ဘယ်လိုဖော်မလဲ
ဘယ်လိုရှင်းပြမလဲမသိဘူးဘာလို့ဆိုမီစုလာလာမီရတော့လက်ပြီမီအောင်ကျွန်တော်အဲ့တော့ပြီးလာတော့ကိုနူဘီယာနီယို 5G review ဟုတ်တယ်နီယို review ဟောင်းလိုက်ပါတယ်ဟုတ်တယ်မီစုတော်နီ Pro ကကျွန်တော် review လုပ်ပြီးပြီကိုရှားကြီးရှားကြီးမီစုတော်နီ Pro review ကလောက်ထားတာတယောက်နှစ်ယောက်ပဲရှိနေတယ်ခင်ဗျမြန်မာမှာတယောက်နှစ်ယောက်လောက်ပဲရှိရေတေချာကကျွန်တော်လောက်ထားတယ်အခုနီယိုဆာဗာ SE က Origin OS 4ရနိုင်လာအဲ့ဒါကြောင့်ကျွန်တော်လက်ထဲမရှိတော့ကျွန်တော်ပြောလို့မရဘူးပြတည်းကနီယိုဆာဗာ SE ကမိစုကိုစောင့်နေတာပေါ့ကျွန်တော်ပြမယ်အဲဂိဆုံးအရင်ညောမကြာတော့တကယ်သာဝင်မယ်ဆိုရင်ပေါ့နော်အဲကျွန်တော်လည်းမိစုံသန်းသားတလောက်တော့ဝင်မှု chance ကအရင်များနေပါတယ်မိစုပျောက်သွားတာကျွန်တော်9နှစ်6နှစ်လောက်ရှိတော့မယ်ဗျကွန်မန်ဒူရာဟုတ်ပါတယ်ကျွန်တော်တို့မိစုအဲ့ဒါကြောင့်လည်းဒီ live ထွင်တာပေါ့ကျွန်တော်တောင်းတောင်းဒါဒီနေ့ကတော့ကျွန်တော်ပြောဖို့အစီအစဉ်မရှိဘူးဒါပေမဲ့ကျွန်တော်မီစုအဲလာလာမလာလာပတ်ထားပါဦးပေါ့နော်ကျွန်တော်ပြောနေတာမီစု profile ကောက်ချိန်းတဲ့အချိန်မှာတင်ကျွန်တော်တို့အရန်ဝမ်းတာပါပေါ့နော်ရုပ်တရက်မီစုမြန်မာ profile ကောက်ချိန်းတဲ့အချိန်မှာအဲအရင်ကဆိုလို့ရှိရင်မီစု MA6 Pro ဘာလို့ကင်မို့ဆိုလို့ရှိရင်တော့ဈေးကအဲ့တော့ဘယ်လိုခေါမလဲဟိုဖုန်းတလုံးဝယ်ဖို့ဆိုရင်တော့ချင်းချိန်နေတဲ့အချိန်အခုကတော့ဒီမီစုကထုတ်တဲ့ဖုန်းတွေဆိုရင်ကျွန်တော်တို့ကင်နိုင်နေပါပြီအေးဆေးပေါ့ကျွန်တော်ဆိုရင်တော့ရင်ခုန်သွားတဲ့စောင့်နေရပါတော့ဟုတ်တယ် official mode နဲ့ကျွန်တော်ကင်မိုးကမစီးရဲမှာ Mizu 20 Pro ပါပါတယ်အဲ review လုပ်ထားပါတယ် idea တကယ်သေးရိုသိမ့်ပါတယ်ဘာလို့လဲဆိုတော့ Android flagship phone အားလုံးပေါင်းပြီးတော့ထုတ်ထားတယ် phone တလုံးလို့ပြောလို့ရတယ်ပေါ့နော်အော်ဆိုင်ထိုင်အားပေးနေပါကျေးဇူးပါခင်ဗျာကို River Select Honor 90နဲ့ Redmi Note 30 Pro Honor 90တာပါတယ် CV1s ကမှတ်မကွဲပါကတ်တင်လဲဆိုလို့ရှိရင်တော့အဲဒါကြုံရတာကတ်ကိုလောဆယ်မှတ်မကွဲရဘယ်နာဝယ်ရမှန်းတော့မသိမရှိချင်းနေရချီရနေရတာကပေါ့နော်မီစု20ရတော့သေချာ around 20ပေါ့နော်သိန်း20ဝန်းကျင်မှာရှိနေပြီဒါပေမဲ့အကုန်ခြုံပြီးတော့ပြန်တက်မယ်ဆိုလို့ရှင်သူသိန်း20ဝန်းကျင်မှာပြန်ရမယ် performance ကြီးကကြောက်စရာကြီးပါကြောက်ခမန်းလေးတွေပါတကယ်လို့တော့ official သားဝင်ကခဲ့မယ်ဆိုရင်ကျွန်တော်ခုနပြောသူပေါ့နော်ဟို Nubia ရဲ့ပြိုင်ဘက်လည်းဖြစ်လာနိုင်တယ်လို့ ZTE ရဲ့ပြိုင်ဘက်လည်းဖြစ်လာနိုင်တယ်လို့ကျွန်တော်ဒီ Xiaomi ကတော့ဘယ်လိုခေါမလဲငွေနဲ့သိရှင်ခုံစရာမရှိတော့ဘူးပေါ့နော်သူကသူ Leica နဲ့ပဲပေါင်ပေါင်ဘာနဲ့ပဲပေါင်ပေါင်နော်လေကမီဇူရတော့ပူတာပါပါလိမ့်မယ်တေချာပါဘူးလေကကျွန်တော်တို့လည်းမီဇူဖန်တွေပဲဟာလေကမီဇူမရှိတော့သာမီယိုအားပေးနေရပဲရှိရပြောမှဆိုရင်ဒါမီဇူသာပြလာမယ်ဆိုရင်ကျွန်တော်မီဇူပူအားပေးဘာလို့ဆိုတော့ကြည့်နေ viewer လည်းကောင်းကင်ရပေါ့မီဇူ20 Pro နဲ့ Oppo Find X Pro Find X ရယ် X90s ရယ်ဆိုလို့ရှိရင် Find X နဲ့ X90s ကတော့ပူတာလိမ့်မယ်ဗျဒါပေမဲ့ဈေးတန်းရှင်ပြောမှဆိုရင်မီဇူ20 Pro ကပို့ပြီးတော့တန်ပါလိမ့်မယ်ဈေးတန်းရအရန်กว่าပါလေဗျမီစုကဈေးအသက်သာဆုံးနဲ့အကောင်းဆုံးဖုန်းပါ Xiaomi ထပ်ပို့တာမှာလေအာဖန်နေရှိရတကယ်ဝမ်းသာတယ်ခုကြည့်နေတယ်မှာတော့မီစုဖန်နေဗျတကယ်သိတာတကယ်မိုဘိုင်းလေးကျနေ BBG ဆောက်ခွေတော့ဈေးအသေးနည်းနဲ့ဘယ်ဖုန်းဆိုမီစုသာဆောက်လိုက်တော့ကျွန်တော်ဘယ်ဖုန်းမှမညွန်ညွန်တော့ကျွန်တော်အမှန်တမ်းပြောပြတာခုတကယ်ကျွန်တော်များမီစုသာတကယ်ပြောင်းဝင်လာရယ် Xiaomi ရာဖုန်းဘလောက်ထုတ်ထုတ်ပေါ့နော်ကျွန်တော်မြန်မာနိုင်ငံဖန်အောင်ပြောရအောင်နော်တကယ်မြန်မာနိုင်ငံဖန်ပြောရမယ်ဆိုရင်တကယ်သာဝင်လာမယ်ဆိုလို့ရှိရင်အဲထိတ်ဆိုးကနေကျွန်တော်ပါတယ်ပေါ့နော်အားပေးမှာထိတ်ဆိုးကနေကျွန်တော်အားပေးမှာပါ Xiaomi ထဲကျွန်တော်မီစုကိုပို့ပြီးတော့ကျွန်တော် recommend ပေးတော့မှာပါသိကြပါလားဈေးသာကျွန်တော်ခံမမိပြောလို့မရနေလို့ပေါ့နော်သိကြပါပေါ့ Xiaomi ရာတော့တစိမ့်နှိမ့်မှု chance ကအရင်များပါပါဘီသိကြပါတယ်အဲ့ဒီခုကတော့နေနာတော့နေသွားမှာပေါ့နော်အဲ့ဒီခုကတော့ရှိရယ်ခဏလေးပါမိပြတ်သွားလို့ပါဟုတ်တယ်ကျွန်တော်လည်းမီစုပြန်ဝင်လာမှအောင်စောင့်နေတယ်ဝင်လာရင်တော့ပြီးပြီဗျမီစု 60 plus ဟုတ်ပါတယ်ရှယ်ပါကျွန်တော်ကင်ရဲ့ဖုန်းမှာမီစုပြောင်းနေတာပေါ့ဟုတ်တယ်မီးပြတ်သွားပြီခဏလေးပြန်တက်လာလေမီးစက်နှုတ်နေတော့မဟုတ်လို့ဂျော်နီတွေကဒေဝါလီခံလိုက်ရပြန်မလာတော့အမှန်နဲ့ဂျော်နီကတော့ဒီခါလေးပြောရလို့ရှင်ဒီခါလေးမြင်မြုပ်သွားပြီပေါ့နော်ဆိုတော့မီစုကတော့အခုမီစု20မှာလုံးဝသေရားနေပြန်ရှင်လာသလိုပဲ
လုံးဝအဲ့လိုဆိုတော့ကျန်းသွားပြီပေါ့နော်ကျန်းသွားပြီဆိုတော့အခုမီဇူးနေကတော့လုံးဝ share ဖြစ်သွားပါပြီဒီမှာတော့9နိုင်ဆိုပြတ်တာပဲဟုတ်ပါပဲမိရတမုံပြတ်တာပေါ့ဗျာအာလာပြီဘန်းဆိုပြီးတရားကလဲအာဘန်းဆိုပြီးလာအဘိုင်းပြောဘော်လာလေးမီဇူးကိုညှော်နေရတော့ကျွန်တော်တော့အယံဝမ်းသာပြီရှောင်းမီ 3D ဒီဂိမ်းဆော့လို့အဆင်ပြေပါတယ်ကိုဘတ်ဆိုတဲ့ဖုန်းရောကိုဘတ်အော်ကိုဘတ်တော့သိရပါဘောကိုဘတ်မဟုတ်ပါဘူးကိုဘတ်ကိုဘတ်လာလို့တော့ကြားတချေရမီဇူး U10 ရယ် U20 ရယ်ဆိုရင်နာမည်တော်ကြီးကဟုတ်ပါတယ်ဗျဘေးကွာလာတီးကတော်တော်လေးမိုက်တယ်ပပလေးပါ9သိန်းနဲ့6သိန်းဝန်းကျင် Mobile Legend ပဲဆော့မှာဂိမ်းကတော့9သိန်းနဲ့6သိန်းဝန်းကျင် Mobile Legend ဘာမှမဆော့မှာဆိုလို့ရှိရင်တော့ Poa 5 Gain ပေါ့ Poa 5ရှိမယ် Infinite Hot 30ရှိမယ်ပေါ့နော်မီဇူးကတော့ Entry Main Range တွေရောပြန်မထွက်တော့ဘူးတေချာတော့မီဇူး20 20နဲ့ Carry ပြန်လုံးမဲ့သဘောတော့ရှိတယ်မီရိန်ချေရောက်လာရင်ပုံမှန်မှာဟုတ်တယ် M3 Note တို့လိုဘတ်ဂျက်တွေရောပေါ့နော်9သိန်း6သိန်းရတော့ကိုဟိုပါပိုပါ5ပဲ깟ပါအာ official way မှာဆိုရတော့ Google Surface ကတော့ပါတယ်ဗျမိသူကအဲ့တော့ပူစရာတော့မရှိပါဘူး official way လာမှာပါမိသူရဲ့ log အရင်တော့ဟုတ်ပါတယ်ခဏလေးမြတ်တစ်ခါလေးဆွဲလိုက်တာနဲ့ပွင့်ပါတယ်မိသူ Pro 7ကျွန်တော်တို့ကြွေခဲ့တဲ့ဖုန်းမှာဖုန်းရဲ့ big quality ပထမဦးဆုံး display နှစ်ခုနဲ့ဖုန်းဟာ Yota ပေါ့နော်ဒါပေမဲ့ Yota ကြာ electronic ink ကိုပဲသုံးခဲ့တာအဲ Mizu ရဲ့ Pro 7ဆိုလို့ရှိရင်ပထမဆုံးပြောရမယ်ဆိုရင် AMOLED display နဲ့ Dual display သုံးခဲ့ဖုန်းဟာ Mizu Pro 7ပါ Pro 7 Pro 7 Plus ကျွန်တော်ရင်းကြိုက်တယ်LG V50 Thank you လို့ဖုန်းလေးလိုင်းကောင်းမှာဟုတ်တယ်မြမိရအတက်စရာပါလက်ရှိ OnePlus Ace 2 Pro ရဲ့ဒီ Vapor Chamber OnePlus Ace 2 Pro ရဲ့ Vapor Chamber အပူထိန်းနိုင်မှုအလုပ်ဖြစ်ပါတယ် Ace 2 Pro ရဲ့ Vapor Chamber တော့အမှောင်လေးကဆက်ပြောပါမယ်နော်ရေးစီပေါ့ OnePlus Ace 2 Pro အမီဇူကD50 Pro လောက်တော့ရမယ်လို့ကျွန်တော်ထင်တာပါ LG Mobile က LG Mobile ကရနာတာပြန်လာလောက်လာဆိုတော့ LG တဲ့ပြန်လာဖို့ကတော့တိတ်တော့မသေးကြဘူးဗျ။အာကို Harry Ban နာမည်ခေါ်ပေးပါလေကို Harry Ban ဟုတ်တယ်မီဇူးမရှိရောလို့ဈေးတန်းရလက်လှမ်းမိပဲဒီ Xiaomi ဖုန်းကိုသွားခဲ့ရပါတော့အဲ့ဒါလည်းအမှန်ပဲဗျာသိတာမီဇူး UI ကလေရိုးရိုးရှင်းရှင်းနဲ့အကောင်းဆုံးထဲမှာပါတယ်သိတာ UI ထဲမှာမီဇူး UI ကျွန်တော်တော်တော်လေးကြိုက်တာဟုတ်တယ်ဟုတ်တယ်မီဇူးကလုံးဝရှင်းနေလောက်တာဟုတ်တယ်မီဇူးက SIM ထုတ်တဲ့ပင်အားစာသူက impression ရှိရဗျာ Redmi Note 30 Pro နဲ့ Pro Plus ကဘာလို့ချားဝါလဲပဲဝယ်သင့်ရ Redmi Note 30 Pro နဲ့ Pro Plus ကမှန်ပြရတယ်မှန်ခုံးတာပဲကွာတာပေါ့နော်အမှန်ပြရတယ်မှန်ခုံးတာပဲကွာတာကျွန်တော်သာဆိုလို့ရှိရင်တော့ Redmi Note 30 Pro Plus ကိုပဲကျွန်တော်ကြိုက်ပါမယ်ဟုတ်ကဲ့ကိုဟင်းစီတော့ fan ဖြစ်တာကျေးဇူးတင်ပါတယ်။ဘာပဲပြောပြောဒီချိန်ကြီးကြည့်ပေးကြပါဘောနော်။ဟောနော် invite friend တွေပါလေလုပ်ပေးဘောနော် page ကို။မီဇူးတွေကအခုအကောင်းဆုံးကမီဇူး20 Pro ပါ။မီဇူး20 Pro အကောင်းဆုံးပါ။ share ပါပဲမီဇူး20 Pro က။လုံးဝလမ်းထပ်နေလောက်အောင် share ပါပဲ။တော့ fan ဖြစ်တဲ့ကျေးဇူးတင်ပါတယ်ကိုအားပေးရတော့လည်းတကယ်ကျေးဇူးတင်ပါပဲ။ကိုမျိုးဝင်းကျေးဇူးပါခင်ဗျမြဲပါရရအမှောင်တွေကပဲလွှင့်တော့မယ်နော်အဲဘော်လာချစ်ဖို့ပဲကောင်းတယ်သိလားကင်မရာမှာတယ်လီဖိုတိုပါနဲ့မပါနဲ့တိတ်တော့ကွာချမှုတော့မရှိဘူးဗျပြောရမယ်ဆိုလို့ရှိရင်မီဇူးက7သိန်းဝန်းကျင်နဲ့ဖုန်းထွက်မှာပါအဲထွက်မှာထွက်မှာပါဆိုတော့အခုကမင်းမိတ်ဆက်သွားဘူးကောမီဇူး20 classic ကတော့ကျွန်တော်ထင်ဈေးကတော့တော်တော်လေးတက်တာပဲဗောနော်ဒီနေ့မိတ်ဆက်သွားတယ်မီဇူး20ဟိုဟာ Honor 90အဆင်ပြေပါတယ် Honor 90ကတော့အခုလက်ရှိဈေးတန်းထဲမှာအတန်ဆုံးဖုန်းထဲမှာပါပါတယ်
Oppo ထဲမှာ gain source ဆို gain source လို့အကောင်းဆုံးဖုန်းကတော့ Find X Pro ပါ Find X Pro ကတော့ gain source လို့အကောင်းဆုံးဖုန်းထဲမှာပါပါတယ်အတကယ်ကြီးတော့အဲ့ဒါလေးကြိုင်ပါတော့ Open source ပေးဖို့မဖြစ်နိုင်ဘူးဗျ iOS က Open source ပေးဖို့မဖြစ်နိုင်ဘူးMizu Pro Official ဝင်မယ်ဆိုရင်တော့ပြောမယ်ဆိုရင်ဒီ China ဈေးနဲ့ပြန်ပေါင်း4သိန်းနဲ့ပေါင်းအောင်ပေါ့နော်20ဝန်းကျင်မှာရှိပါတယ်20ဝန်းကျင်ဆိုတာ20အရန်တော့မဆုံးလောက်ဘူးဗျဘာလို့ဆိုတော့ Mizu ဖုန်းတွေကဈေးသက်သာတယ် Xiaomi တို့ပဲပေါ့နော် Xiaomi နဲ့ Mizu နဲ့ဆိုလို့ရှင်ဈေးသက်သာပဲ quality ကကြတော့ Xiaomi နဲ့ Mizu နဲ့ဆိုလို့ရှင် Mizu ကပိုကောင်းတယ်အဲအဲ့လိုပဲ quality ထိန်းပြီးတော့ Xiaomi တို့ဖုန်းတွေအများကြီးမထုတ်နိုင်ခဲ့လို့ဒါ Mizu ကကြာရှုံးတဲ့ပုံစံမျိုးဖြစ်သွားတာပေါ့နော်ပြောရမယ်ဆိုရင်အဲ့လိုပဲဆိုတော့ကောင်းထောင်လေးကောင်းပါတယ်မီဇူယူ20လေးမှန်လစ်သွားလို့အပူပစ္စည်းရှိလာမဲ့ဆိုင်သေးရင်တော့အပူပစ္စည်းကကိုချိုင်းနာနေမှာမရမယ်ကိုဆက်ပိုင်အောင်အပြင်မှာတော့မရနိုင်ဘူးပေါ့နော် Redmi Note 11 T Pro Plus ဈေးနှုန်းလေးရကြတော့ကျွန်တော်ဟိုဟာ6ပေါက်မှာမေးမှရမယ်ကိုကျွန်တော်ဟိုဟာလေးအဲဈေးရကြတော့ကျွန်တော်အလုပ်မရလို့73သိန်းရမီ PUBG ဆော့ဖို့အကောင်းဆုံးဖုန်းပါရှိလဲဆိုလို့ရှိရင် Okay 73သိန်းရ ZTE Nubia C50 ဝယ်ပါဟုတ်တယ်ကိုမီးပြတ်နေလို့ပါမီးပြတ်နေရမဲ့လဲလောကသိရမလား live ကိုမရအောင်နှွင့်ဝါရလို့ပါ Redmi Note 12ကမစိုးပါဘူးသုံးလို့ကောင်းပါလေဈေးတန်တယ်ထဲတော့ပါရဗျရိုင်းတော့မျောလင်းလို့မရဘူးနော်သူ CPU နဲ့ကျွန်တော်က8 Gen 1နဲ့8 Plus Gen 1က performance က 10% မှာကွာပါလေရိုင်းကွာဟာမျိုးမရှိဘူးဒါပေမဲ့8 Plus Gen 1မှာအပူကိုထိန်းနိုင်ပါတယ်ဗောနော်နည်းနည်းလေးပူထိန်းနိုင်တယ်ဒါပေမဲ့ပူမြဲပူစဲပါပဲကျွန်တော်က8 Gen 1ကဗောနော်ဆိုတော့ဒီကြမ်းရတဲ့ပုံစံမျိုးကြီးပါနော် 20 classic ကခံမှန်းကျွန်တော်ဈေးတွက်လို့မရသေးဘူးဗျအဲ့မှာခုနဒီကိုမျိုးဝင်းတို့ဘာလို့ဆိုရင်တော့တိမယ်ဗျသူတို့ကတော့နည်းနည်းကျွမ်းနေအဲ့ဒီလမ်းပိုင်းလေးသိရမှာဘာဝဆရာကြရတယ်အဲ့ဒါကြတော့အဲ့ဒီခုတော့ရှိရဗျဟယ်လိုไอ้တော့မီဇူက10သိန်းဝန်းကျင်တန်ဖုန်းထွက်มาလားဆိုတော့မထွက်တော့သေးဘူးတော့ကြည့်ကြည့်သူပါကိုမျိုးဝင်းအပေးအတွက်ဟုတ်တယ်မီးပြက်မှာ view ကတက်လာအေးဝါအဲ့ဒါသိတာဘာပဲပြောတော့နော်မှောင်နေလဲအပေးတဲ့တကယ်ဘောတာတွေအရန်ချစ်တယ်သိတာဘာပဲပြောအဓိကကျွန်တော်တို့လိုချင်တဲ့ message ရဖို့ပဲပေါ့နော်အဓိက link တွေမှာရုပ်ပြတွေမှာဟိုကျွန်တော်ဘယ်သူပါဆိုပြီးထိုင်ပြောနေမှာတော့မဟုတ်ဘူးပေါ့အားကြောင့်လည်းကျွန်တော် page နာမည်အောင်ကျွန်တော်လူနာမည်မပေးတာအမှန်တမ်းပြောရသေးရမလားအဓိကကဘယ်သူပဲဖြစ်ဖြစ်ကျွန်တော်လိုချင်တဲ့ information ရဖို့ပဲအရေးကြီးရပါတော့16သိန်းလောက်ဝင်းချင်မှာ short video ရိုက်ချင်လို့ပါဖုန်းလဲ16သိန်းဝင်းချင်မှာ short video ရိုက်မယ်ဆိုရင် Vivo V29 ကိုင်ကို Vivo V29 တော်တော်လေးသုံးလုံးကောင်းတယ်အဲတကယ်လို့အဆင်ပြေနေတက်နိုင်တယ်ဆိုရင် iPhone 30 Pro ကိုပါ second နဲ့ကိုင်လို့ရပါတယ်ဟုတ်တယ် Mizu Pro 7လောက်အကျန်းနေချိုင်မှာပြန်ဆုတ်သွားတယ်ဘာလို့လဲဆိုတော့ European market မှာပေါ့နော်ဥရောပဈေးကွက်မှာ Mizu ကရှုံးသွားတာအဲအဓိကအဲ့မှာတော်တော်ထိပါသူဒီလိုပြဖုန်းတစ်လုံးကသူကအလုံးကြီးနဲ့ထုတ်ပြီးရခါကြလို့ရှိရင်မရောင်းနိုင်ဖုန်းကုမ္ပဏီတွေကရှုံးတာများတယ်ပေါ့နော်အဓိကဖုန်းဆိုင်တွေလည်းဘယ်လောက်ပဲရောင်းမေးရောင်းမေးဒီကစတမာတွေဘက်ကလည်းသူတို့တမျိုးဟိုဘရန်ဆွဲရှိရတော့ဘာလို့အများများွားတဲ့ခါကြရင်လဲကြာရှုံးမှုကလွယ်သွားတယ်ဒါပေမဲ့ကျွန်တော်တို့စမတ်ဖုန်းယူသွတ်တဲ့သူတွေလောက်ပဲအမီဇူကိုခြိုက်ကြတာပေါ့နော်ဆိုတော့ပြောရမယ်ဆိုလို့ရှိရင်ဒါရွေးချယ်မှုတစ်ခုပေါ့နော်အဲ့လိုပဲပြောရမှာပေါ့အဲ use မှာ display error တက်မှာပဲကို use မှာ display error တက်မှာပဲဘာပြောမှောင်ကြီးမဲကြီးတယ်ဗောနော်တကယ်တော့အားပေးကြတယ်ပေါ်လာတယ်တကယ်ကျေးဇူးတင်တယ်သိတာတရားဝန်သားပေါ့ကောင်ဒီစီဆန်ဆန်ပဲ live ကို dash ဆန်ဆန်လွှင့်တာမှန်တယ်အဲ့လိုမျိုးလုံးဝသိရမှာမိုက်နေရမှာလုံးဝတော့ဒီဟိုဇက်ကောင်ကြီးရဆိုလို့ရှိရင်ကျွန်တော်ဖြစ်ချင်တဲ့ဇက်ကောင်လို့မဓာတ်ဗီတာပဲဖြစ်ချင်တယ်သိရမှာ Star Wars ရဲ့ဓာတ်ဗီတာလေးဒါအနီရောင်ရင်းနဲ့ဒိုးလာသိရမှာV27E လည်းပျောက်တယ်ဟုတ်တယ်သွင်းတာနဲတာသွင်းတာနဲတာတော့မဟုတ်ဘူးဗျအခုမသွင်းနိုင်တော့အနေနဲ့ပစ္စည်းကုန်သွားလို့ထပ်ပြီးတော့နောက်တော့တော့မရောက်သေးရတယ် V29 လည်းထွက်လာပြီဆိုတော့27ကတိတ်ပြီးတော့မလိုအပ်လောက်တဲ့အခြေအနေတော့ရောက်သွားပြီအဲကျွန်တော်ကတော့အဲ့လိုပဲမြင်မိရပဲပေါ့နော်ခုဆိုမှရနော်လုံးဝတော့ဖောင်မလိုလုံးမှရမှာဆိုအခုဟွာလေးကိုထပ်ဝေရန်ပိုင်ဟွာလေး post တွေပိုင် share ရတော့ဘာလို့သိတာ invite friend တွေပိုင်လုပ်ပေးရတော့ဆိုလို့ရှိရင် तू ကအဲတော့ဖန်ရရဗျ။ကုညီပေးပါခင်ဗျာ။ကိုရှားထားစော
ဟောဘိုင်းဆိုင်ရတယ်ရန်ကုန်လှဲထားမှာဆိုရင်မဟုတ်ကြွေးမယ်လာခဲ့ကိုပြည့်ပြအောင်လည်းကိုဖန်ကြီးပါလေဟိုကျေးဇူးပါခင်ဗျာဘာပဲပြောအဲကျွန်တော်အားပေးရတော့ကျေးဇူးပါဒီလောက်မှောင်မဲကြီးဘာမှမမြင်ရလဲခုလိုမျိုးချစ်ကြတဲ့ပရိသတ်ကြီးကိုလည်းတကယ်ကျေးဇူးပါဗျာဒါမျိုးဖန်နေဆိုတာတကယ်ရှားပါပါတယ်ကျွန်တော်တို့အဖိုးထိုက်တယ်မှာဒါအကျော်စီစဉ်ထားပြီးချက်ရှင်းပြပေးပါဗျာ GD2 Pro ဇွန်ဆွဲလို့သိမကောင်းဆိုတော့ဇွန်ဆွဲလို့ရတဲ့အခြေအနေကိုမရှိရကိုအဲကိုဖြိုးကိုတည်းက GD2 Pro ဇွန်ဆွဲဖို့မကောင်းသူက portrait ရလို့လောက်ပဲကောင်းတာအဓိကတော့ display နဲ့သူက performance ကောင်းတာပေါ့နော်အဲအဲ့ဒါတော့ဟုတ်တယ် Android တွေက6လတခါဆိုဒိတ်အောင်နေခံစားရတယ်ဆိုတော့သူတို့ကဈေးကွက်ကိုလေဟိုဖုန်းကိုဇာတ်လိုက်ထုတ်ပြီးတော့ market share ကိုကျိတ်နေတာပေါ့နော်ပြောရမယ်ဆိုလို့ရှိရင်ဘယ်လိုပြောရမလဲအဲတော်တော်ကြီးကိုရှင်းပြခဲ့တယ်ကွာသူတို့လုပ်တဲ့ပုံစံသိလားဟုတ်တယ် Mizu ရဲ့ Flyme OS နဲ့ဆိုရင် MIUI နဲ့ဆိုရင်ကျွန်တော် Flyme OS ပိုအားပေးပါတယ် Flyme OS ကပိုသားတယ်ဒါပေမဲ့ MIUI ကပိုတော့စုံတယ် Flyme OS ဖြတ်စားတယ်ပေါ့နော်ဒါပေမဲ့ပိုးစုံနေဆိုပေမဲ့ဘာကွာနေလဲဆိုတော့မီဆူ UI ကရှင်းရှင်းလင်းလင်းနဲ့ကြည့်လို့ကောင်းတယ်အဲ့ဒါပို့ပြီးတော့အဆင်ပြေရသေးလားတော်တော်ပိုးပါစစ်ကလာမှာပါပိုးပါ5 Pro ပြီးရင်နောက်3-4လလောက်ဆိုလို့ရှိရင်ပိုးပါစစ်လာပါလိမ့်မယ်ဟုတ်တယ်ဟုတ်တယ် Xiaomi တွေဘယ်လိုပြောရမလဲ brand ဆွဲရ Xiaomi မှာစဖြစ်တယ်ရအဲ့လိုဖြစ်သွားအောင်ပေါ့နော်အဲ့ဒီရဲ့ risk ကိုကျွန်တော်အခုလေးရင်ဆိုင်နေရတော့မှာတချို့ဖုန်းတွေရှိရဗျ Nubia Z5ဟုတ်ပါဗျာ Xiaomi အခု good second မဟုတ် good second မှာပြည်မှာကုန်ပြီ Xiaomi PI လုံးကင်မလား ZTE ကထုတ်တဲ့ Nubia PI လုံးကင်တော့ဆိုကျွန်တော် Nubia PI လုံးမင်းကင်လိုက်မယ်ဗျာဘာလို့ဆိုဈေးပိုတက်တာလို့သိလားဘာလို့ဆို Xiaomi ထက် UI လည်းကောင်းတယ်ဗျာပြီးတော့တော့လည်းပိုအဆင်ပြေဟင် Also ရဲ့ Zen UI နဲ့ကြိုက်တယ်ကို Also ကကြတော့ကျွန်တော် review လုပ်တဲ့အချိန်မှာထိတွေ့ပြီးတော့ကျန်တဲ့အချိန်မှာထိတွေ့လိုက်ရတော့တိတ်ပြီးတော့ဟိုဘယ်လိုပြောမလဲလက်ထဲကြကြမကင်နိုင်ရပါဗျာအဲ့တော့အထီးတွေသိမ့်မရှိလို့ဟောဟုတ်တယ်6လမြောင်းနဲ့3လမှာလေဟုတ်တယ်ကိုမင်းသူကပြောအမှန်တယ်အဲ့ဒါကျွန်တော်ဝင်ဘာပို့ဆိုလို့ဆို Android phone တွေထွက်တာများရောလေဖုန်းတွေအားလုံးကလိရတော့ဘာဖြစ်လာလဲဆိုတော့ကိုဘာပင်မန်းလာတည်ပင်မန်းလာပြီးတော့ fee မရှိရောအမှန်တမ်းပြောဟို review တာ user တွေထွက်တာကျွန်တော်လုပ်ပေးရဟာတိတ်ရင်ခုံစရာသိမ့်မရှိဘူးတည်ရတမျိုးတမျိုးထွက်လာလေကျွန်တော်မြတ်ဒါကဒါပဲဗျာတကယ်တိတ်ကြီးမများလို့ရှိရင်ဘာမှထွေထူးပြောင်းလဲသွားမျိုးမရှိဘူး Mizu 20 Pro အသံထွက်ကောင်းပါတယ် review video တင်ထားတယ်ကိုသိတာ Mizu 20 Pro ရဲ့ video touch phone လို့ပါတင်ထားပါတယ်အဲ့ဒါချက်လောက်ကြည့်ကြည့်ပေးပါအဲ့မှာကျွန်တော်တရားလေးရှင်းပြပေးတာပါတယ်ဟုတ်တယ်ကိုကြည်မင်းကသိတာအဲ့ ZTE Nubia တကယ်ကကောင်းတာ Xiaomi ထက်မိုက်တယ်ဈေးလည်းပိုတန်တယ်ပေါ့နော်အဲ့မီ ZTE ဒီ China လုံးတွေဝယ်မယ်ဆိုတော့ကျွန်တော်သာဆိုလို့ရှိရင် ZTE Nubia Z50 CU ပဲကိုင်နေတယ်။တခြားစီပဲဓာတ်ပုံရရင် C နဲ့ရေတုံးက display quality လုံးဝတခြားစီပဲ။ကျွန်တော်မြတ် Xiaomi ကောင်းတဲ့ခါလဲကောင်းတယ်ပေါ့နော်။သူလဲဆိုးတဲ့ခါကျရင်ဆိုးတယ်အဲ့လိုမျိုး။ Hyper OS က Flyme OS ကပိုကောင်းပေါ့ပိုမကောင်းတာလေကို Flyme OS ကသူကတမိုင်းနေနေရ။တမိုင်းနေနေရ။ Mizu 3 Mini ရဲ့ကောင်ကပွင့်လင်းပြော Mizu 3 Mini ရဲ့ကောင်ကတော်တော် Xiaomi မကြိုက်။အဲ့ဒီတစ်ခုတော့ရှိရပါတော့တော်တော် Xiaomi မကြိုက်တော့အဲ့ဒါဆိုကြတော့ဒါဟိုဘယ်လိုခေါ်မလဲအဲ့မီဇူးနဲ့ရှောင်းမီနဲ့မြန်မာမှာစဝင်တော့ဆိုလို့ရှိရင်ဘယ်လိုခေါ်မလဲတိတ်ပြီးတော့ဒါမရင်းနှီးခဲ့ကြလို့တော့ပေါ့နော်ပြီးရင်သူ့ရဲ့အလဲအားဒီကျွန်တော် home button key လေးကနေတွဲသုံးရတဲ့ feeling ဘယ်ဟာနဲ့မှမလဲနိုင်တောင်လို့ power 5နဲ့ note 3တူတူပဲလားဆိုတော့အဲ့တူတော့မတူဒါတူမလို့နဲ့တူတယ်ဗျအဲ့ဒါလည်းပြောရခက်တယ်အဲ့ဒီနှမျိုးပါလေအရန်တိုင်ပတ်တာသိရမလား Xiaomi ရဲ့ Mi 5C ကိုကိုပိုင်ချစ်နဲ့အောက်တယ်ကိုပိုင်ချစ်နဲ့ထွက်တာနာမည်မရတဲ့ error တက်သွားလို့ကိုသိရဆင်း error တက်သွားတာအဲကိုပိုင်ချစ်နဲ့အထုတ်ကောင်းနေတာဆင်း error တက်ပြီးတော့လစ်သွားတာ Xiaomi ကကင်မရာကိုကျွန်တော်မြင်ရမယ်အဲ Honor 90 ရိုက်တဲ့အချိန်ကြလို့ရှိရေလေကင်မရာကအခုလူရိုက်ချင်တာလားဟိုဟာလားမသိဘူးဒီရှုခင်းရိုက်ချင်တာလားမသိဘူး AI ဖွင့်ပြီးရောရိုက်ကြည့်ပါနော်AI photography အပေါ်မှာအဲ့ဝိုင်းလေးမှာရှိရခင်ဗျ AI photography နဲ့ရိုက်ကြည့်အဲကျွန်တော်ပုံမှန်ရိုက်နေကြတော့ AI photography ပိတ်ပြီးရောပဲရိုက်တယ်ဘာလို့လဲဆိုတော့ဟိုဘယ်လိုပြောရမလဲပို့ပြီးတော့အဆင်ပြေရလို့ခံစားရတယ်နော်ပို့ပြီးတော့လှတယ်အခုဘောက်ဒီမှောင်မဲနေတဲ့အချိန်မှာပေါ့နော်ဒီလိုမှောင်မဲနေတဲ့အချိန်မှာတော့ Honor 90ရဲ့ကင်မရာကိုကျွန်တော်ရှင်းပြရမယ်မိုက်ဘယ်လောက်မိုက်လဲဆိုပါအမှောင်မဲနေတဲ့အချိန်ပေါ့နော်ဟိုကျွန်တော်အရှိမရိုက်ပေးနေဘူးမှမရှိတွေ့လားဘလောက်ကြောက်ပေါ်တော့လေတွေ့တာအေးရမီကေသရီအထမွေးတင်တော့ဘာကြားနေပါပြီ
ဘယ်ဟာပိုကောင်းတာလဲဆိုတော့ကေတာတီးရဆိုမှာသိရမီ Note 12 Pro Plus ကင်မရာကောင်းလားဆိုရင်အဲကင်မရာတော့သူ့ဈေးတန်းညာဆိုလို့ရှိရင်တော့မစိုးလို့ပြောလို့ရကောင်းတယ်ထဲတော့မပါဘူးပေါ့နော် Redmi Note 12 Pro လို့ပါလို့ပဲ Redmi Note 30 Pro Plus ကင်မရာရဲ့200 megapixel ဘယ်လောက်ထိအလုပ်ဖြစ်တယ် focus ဆိုတော့ကောင်းလားဆိုတော့အမှန်တိုင်းပြောရင်ဖြူဘက်ဖြူရောနဲ့အမှန်တိုင်းပြောရအောင်နော်ဒါအမှန်တိုင်းပြောပြဖြူဘက်ဖြူရောနဲ့အဲ Xiaomi ရဲ့ Note 30 Pro ပါလို့ကင်မရာကောင်းလားမကောင်းလားမမေးနဲ့အသားတော့ဖြူတယ် Oppo တို့ Vivo တို့လို့အသားတော့ဖြူတယ်အဲ့တော့အားပါခံတယ်အမေဟိုကာလာတွေပါရရင်တော့ over saturated ဖြစ်တယ်ပေါ့နော်ပန်းမင်တွေပါဆိုပို့ပြီးတော့ဝါဝါတာတို့ပါရှိရယ်တဘာဝဆန်တဲ့ကာလာတို့ပါတော့မရဘူးတဘာဝဆန်တဲ့ကာလာကိုကြိုက်တယ်ဆိုရင်တော့ဈေးသူ့ဈေးတန်းဝင်ချင်မှာတသိန်းလောက်ဆိုက်ပြီးတော့ Honor 90ဝယ်လိုက် Flyme ရနေ MIUI တော့အစပိုင်းစီမီဟုတ်တယ် Honor လို့ဆိုဒီနားလို့ဆိုပဲဘာလို့လဲဆိုတော့မီဆူရဲ့သူ့ရဲ့အထဲကသုံးထားတဲ့ haptic feedback ကဒီ home button feedback ကြီးကအရန်သူများနေတော့မတူလားဒီအဲ့ဒါကြီးကလုံးဝဘယ်လိုပြောရမလဲဟို next level ရောက်ခဲ့ရပြီသူခင်တော့ဆိုလို့ရှင်သိတာတခြားဘယ်ဖုန်းမှမရှိပါဘူးအဲ့ဒီပြင်ပြီးတော့ UI အရင်ငြိမ်နေ Xiaomi တို့ error မတက်ဘူးအဲ့ဒီအချိန်မှာမီဆူက AAC ထုတ်တဲ့အချိန်မှာ Xiaomi က error တက်တယ်ပြီးရင်ဖုန်းတစ်လုံးမိတစ်လုံးထုတ်တော့အဲ Xiaomi ကပိုကောင်းတယ်ပိုကောင်းတယ်ဆိုပြီးလူတွေကမြင်သွားကြတာတကယ်တော့မီဆူတကယ်သုံးမှုတဲ့ကောင်လေးတကယ် mobile လောကကိုတကယ်သိရတဲ့သူတွေဆိုလို့ရှင်တော့မီဆူကိုအသေးကြွေကြရပြီကျေးဇူးရအောင်ကိုရှင်းတဲ့ဟင်ရယ်ကိုအဲညာလင်းထက်ဆိုကျွန်တော်ပြမယ်ဟို Redmi Note 12 Turbo ပဲဝယ်ပါ Mi 30D နဲ့ Nubia Z50 ဆိုရင် Mi 30D ကကျွန်တော် Global ထွက်တာပေါ့နော် Global ဝယ်လိုက်ပေါ့ Global ကတော့ပိုကောင်းမှာပေါ့ Z50 ကကျတော့ကင်မရာကောင်းတယ်ဆိုရင်တော့မှ China version ဖြစ်နေရတော့ Google တွေဘာမှဟိုတစိမ့်နှောက်ချက်တော့နည်းနည်းတော့ဖြစ်မှာ Redmi 30 series အထွက်တော်ကကျွန်တော်ပါဝင်တဲ့တော်တော်လေးဟိုက်ကြရမယ်တကယ်တမ်းထွက်လာမြုပ်သွားသလိုပဲအဲကျွန်တော်ပြောချင်တာအဲ့ဒါပဲအကောင်လုံးက on paper မှာအရင်ကျမ်းနေပေါ့နော်အဲပြီးတော့တေးချမဆန်းခဲ့ကြအောင်တေးချမဆန်းခဲ့ကြအောင်ဆိုတော့ကျွန်တော်ပြရမယ်နော်ဖုန်းတစ်လုံးထွက်လာတယ်ကျွန်တော်အပေါင်းစစ်လုပ်တယ် first impression အတကဖုန်းကရန်ကုန်ရောက်တုန်းမှရှိသေးရယ်ကျွန်တော်တို့တက်နေကြတဲ့ဗီဒီယိုတွေအကောင်လုံးကတရက်နှစ်ရက်တွေမှာတက်လာအဲ့တော့ကျွန်တော်တို့တေးချာချာမလုံနိုင်လိုက်ဘူးပေါ့နော်ဆိုတော့နောက်ပိုင်းမှာကျွန်တော်ဘာလို့3ထားမိလဲဆိုတော့ဖုန်းလုံးကျွန်တော် review လုပ်မယ်ဆိုလို့ရှိရင်နည်းနည်းတပတ်နှစ်ပတ်လောက်ကိုအရင်ပေါ့နော်အကုန်ဆောင်ပေါ့နော်လောပြီးအောင်မဝင်နိုင်ဘူးကျွန်တော်ပြောချင်တာနိုင်ငံခြား review တွေကြည့်ကျွန်တော် review တွေကြည့်ပေါ့နော်ပြီးတော့မှဈေးမြေတစ်ပြေအကုန်လုံးစမ်းပြပြီးပြီဆိုကြမှာဝယ်ကြတာပိုကောင်းတယ်ဗျာဘာလို့ဆိုလို့ရှိရင်အဝယ်မှားမျိုးဖြစ်နေမြဲဥပမာပေါ့ Redmi Note 30 Pro နဲ့ Redmi Note 12 Turbo နဲ့ဘာဝယ်မလဲဆိုရင်မေးခွန်းရရင်တော်တော်များ Redmi Note 30 Pro ကိုကောင်းတယ်ဗာညာပြောလိမ့်မယ်မဟုတ်ဘူးကိုတကယ်ကင်ကြီးရဲ့ခါမှာ Redmi Note 30 Pro ကထူလပြင်းကြီးကန်ရတာဘလို့မှဟန်ဖီလီယာအဆင်မပြေသေးဘူးပြောရင်တော့ဗျဖုန်းတစ်လုံးကိုလက်ထဲမှာကန်ရတာတတောင်းတတာမဖြစ်နေဘူးဆိုရင်ကျွန်တော်ကတော့ရှင်းတယ်ကန်ရင်စိတ်ကိုမရှိရအောင်ကျွန်တော်ရဲ့ flow ပေါ့နော်ကျွန်တော်ရဲ့ flow တခြားလူတွေကတော့ဘလို့သီးခံနေရောမသိဘူးကျွန်တော်ကတော့သီးမခံနိုင်ဘူးအဲ့လိုမျိုးအဲ့တော့ note တော်ကိုကျွန်တော်လက်ထဲမှာကန်ရပေါ့ပေါ့ပါနဲ့ကြီးကြီးလေးလေးလေးဖြစ်တယ်အဲ့ဒီခုလေးရောကောင်းတယ်ဟုတ်တယ်မိသူကန်ခဲ့ဘူးရဲ့တီးသူတွေတီးရဲ့ကြာ Redmi note တော်နဲ့ Redmi note 30 pro ကင်မရာဘယ်ကောင်ပိုကောင်းလဲ okay Redmi Note 12 Turbo ကတော့ပို့ပြီးတော့အဆင်ပြေမှထင်တယ်။နည်းနည်းသဘာဝပုံစံတွေဟိုကောင်ဖြူဘက်ဖြူရောကြီးနဲ့လာတာပေါ့နော်။ Honor 90နဲ့ CV3 ဆိုလို့ရှိရင် all rounder ပဲအကောင် Honor 90ကိုအဝယ်ပါ။ CV3 ရကြ CV3 ရကြတော့ PI version ဖြစ်နေတဲ့အတွက်အဆင်ပြေမှာမဟုတ်ပါဘူး။အဲ့တော့လိုအပ်ချက်ရှိပါလိမ့်မယ်။ Mi 12ရဲ့ K60 Ultra ရဲ့တဲ့ Vivo 29ရဆိုလို့ရှိရင်တော့ Portrait ကတော့ Vivo V29 လုံးဝအပြတ်သက်သားပါပဲ။ကင်မရာမှာတော့တာရယ်ပေါ့နော် Vivo V29 ဆိုတော့ရှင်လို့မရဘူး။ဝယ်ကြပါလားဝယ်ကြပါလားမီစု Dimensity 9300 A60 Bionic ကိုမရှင်းနိုင်ပါဘူးခင်ဗျဘလို့မှမရှင်းနိုင်ပါဘူးစီနေရေးပါ Snapdragon ဆိုရင်တော့ရှင်းနိုင်ပါတယ် Bionic ကိုတော့သွားရှင်းလို့မရပါဘူးအဲကျွန်တော်ပြောနေတာအဲ့ဒါပဲ Phone long first impression မှာကျွန်တော်ကဟိုဟာပါတယ်ဒီဟာပါတယ်အဲ့ပရိပရာကြီးကျွန်တော်တော့နောက်ပိုင်းပြောမှာတော့မဟုတ်တော့ဘောနော်ဒီ Phone တစ်လုံးကိုလက်ထဲမှာကင်နေရဗျာတက်တောင်းတက်တာကျွန်တော်လက်နဲ့တက်တောင်းတက်တာမဖြစ်ဘူးဆိုရင်ကျွန်တော်ဒုတိယကလက်ဖွဲ့စည်းပုံကြီးမတူဘူးဘောနော်လက်ကြီးရဲ့သူရှိရသေးရဲ့သူရှိမှာဒါပေမဲ့အကောင်လုံးကဖုန်းတစ်လုံးကင်လိုက်ရင်တော့ကင်ရတဲ့ hand feeling ကတော့တူတူပဲဗျဟိုအရသာတော့တူလိမ့်မယ်ထင်တယ်အနည်းဆက်ဆုံးပေါ့နော်အာယုံ၅ပါးဖြစ်တဲ့အတွက်တော့ချိန်နေတော့ပြောလို့တော့မရဘူးဒါ့ပေမဲ့ဖုန်းတစ်လုံးကင်ရတဲ့ hand feeling မကောင်းဆိုလို့ရှိရင်တော့အရှင်းကို feel မလာတာတူတူပဲဗျအဲ့လိုပဲကောင်းမှဆက်ပြီးကင်နေတာဘာလို့ဆိုတော့အဲ့ဒါပြီးတော့မှ big quality ကိုကျွန်တော်တို့ဆက်ပြောလို့ရမှာပေါ့ hand feeling မှာလည်းအောက်သွားပြီဆိုရင်တော့ဘယ်လိုမှအဆင်မပြေဘူးကိုစီမင်းထိုင်မိတ်ထားတာမဟုတ်မီးပြတ်နေလို့ပါဒါဘာပဲပြောမီးပြတ်နေတာတော့မဟုတ်တော့လုံးဝအမှောင်ထဲမှာကြီးကြတာဒါဘော်ဒါရဲ့အရန်ချစ်ဖို့ကောင်းလည်းသိတာ
တကယ်လာတယ်ဆိုလို့ကတော့မီးစုပြေးဝယ်เนาะကျွန်တော်ပြောအမေးအမြန်းမရှိဘူးကျွန်တော်ပြောရဲစကားရှင်းတယ်လုံးဝပြေးဝယ်လာဖုန်းတိုင်းပရီအော်ဒါကြရင်ဈေးသက်သာလိမ့်မယ်ကျွန်တော်ကြိုပြောချင်တာတကယ်လို့ဝင်ခဲ့ရင်ပရီအော်ဒါဈေးသက်သာအဲ့ပရီအော်ဒါကိုသာပြေးဝယ်မဆောင်နေနဲ့ပြေးဝယ်အဘယ်ရပိုကောင်းလဲညာပိုကောင်းလဲမမေးနဲ့အကုန်ပြေးတာဝယ်လာ Samsung A series နဲ့တဲ့အဝယ်မှာလည်းဟုတ်တယ်တူတူပဲမီးစု20 classic ရဲ့Agent 2 ဟိကိုထိန်းနိုင်ပါတယ်ထိန်းနိုင်ပါတယ်စိတ်ပူစရာမရှိပါဘူး Redmi Note 30 Pro နဲ့ CV2 ကင်မရာအတွက်ဆိုရင်ဘယ်ဖုန်းရအောင်ကင်မရာအတွက်ဆိုလို့ရှိရင် CV2 ကိုရွေးလိုက်ပါအခု Mizu 20 Classic ကတော့အခုလက်ရှိကျွန်တော်ကပေါက်မှာပါဒါမှမဟုတ်ကျွန်တော်ခုနပြောသူပေါ့ review တက်လာခါကျရင် lobby ရောမဝင်နဲ့ဘောနော်အရင်ဆုံးစောင့်ကြည့်လိုက်စောင့်ကြည့်လိုက်ဆိုတာတစ်လားနှစ်လားလောက်ဟိုတစ်လားလောက်ပေါ့နော်တစ်လားမဟုတ်နှစ်ပတ်သုံးပတ်လောက်စောင့်ကြည့်ပြီးတော့မှဝယ်ကြပါငငယ်ညာ review တွေတက်လာမှာလေအဲ့ချိန်ညာဘာလို့ဆို China phone တွေကြောင့်ငငယ်ညာ review တွေကနောက်ကျတယ်ဘာလို့လဲဆိုလို့ရှိရင်သူတို့နိုင်ငံကိုရောက်တာနောက်ကျလို့အဲ့ဒီကိုတော့ရှိရပါဘောနော် Redmi Note 12 Pro ကနေ Honor 90 ချိန်တင်ပါလေဘာလို့ဆိုမှန်ခုံးနဲ့မှန်ပြားတော့ကွာပြီဒါပေမဲ့အဲကို့မှာပတ်စံမပေါ်ဘူးဒါလိုအပ်ချက်မရှိသေးဘူးဆိုလို့ရှိရင် Honor 90မချိန်တင်နေပါဘူးOppo 73 inch เนี่ยก็ยิ่งซ้อนโหลกางโฟน73 inch เนี่ยกางโฟนเสร็จ585 Pro หรือ580 Pro ใช่ป่ะเว้ยเอาไปกูนี่ก็อาเยอ่ะมีซื้ออยู่ซ่าได้มีอยู่ซ่าป่ะ Honor 90เนี่ย Samsung A52 เลยเวอร์อ่ะไม่จ๋าดิมีซื้อแล้วใช้เลยဆိုရင်อ้าวကျွန်တော်ก็တော့ရှင်းเนี่ยဟိုပါ Honor 90ปูပြီးတော့ตบจ๋าเลยだเป้กูรอเสร็จมีซื้อเวลาဆိုတော့ကျွန်တော်เนเน่စဉ်းစားเสียอ่ะဖြစ်သွားတယ်ลောင်ยากอยู่เว้ยအဲ Realme ya CC ya Champion series ကကြတော့သူက budget series ကိုမှ storage များနဲ့ထုတ်ထားပါတော့။ဒါပေမဲ့တခုရှိရ Champion series တွေက big quality ကောင်းနေမှု performance တော့ကျွန်တော်အရင်ကြီးတော့သွားမဲ့လို့တော့မရဘူး။ဒါပေမဲ့ဖုန်းတစ်လုံးကြာကြာသုံးမယ်ဆိုရင် Champion series ရွေးတင်တယ်။မာတယ်တည်းမှာပါတယ်။အဓိကမာတာကိုပြောချင်တာပါတော့။ Redmi Note 30 Pro နဲ့ CV2 ဆိုရင် CV2 ပဲရွေးပါ။ CV2 ကကင်မရာပိုကောင်းပါတယ်။ပြက်ပတ်သွားပါတယ်။ဒီစုဒုံဒုံဒုံဆိုတော့6နိုင်လေးထိုးရမယ်ဆိုတော့ကျွန်တော်တို့တစ်ချက်လောက်တော့နားဝင်ပြီပါ6နိုင်လေးထိုးရမယ်ဆိုတော့ဗောနော် 83 ကျန်းလိုက်လားမင်္ဂလာပါခင်ဗျာโอเค 34 โอเค if you are 34 ဟောလာရင်တော့တော့ရှော့တော့အားပေးချစ်ဖို့ကောင်းရတော့ 86 48 47တက်လာပဲ S21 Ultra ဝယ်သင်ပေးပါတယ်stable global ပြန်ချင်း error တက်လာဆိုတော့တက်ပါရဲ့ဗျကြီးကြီးမားမား error နဲ့သေးသေးမားမား error ပဲရှိရပါဘာပဲပြောဒီလောက်ဟောပါဒီလိုချိန်မျိုးမှာအားပေးရရမှန်းသားပါကတော့တကယ်လက်ချစ်တယ်ဒီလားမှောင်နေတဲ့ချိန်မှာတော့မရမကဘောလာကြီးအားပေးကြတာပါနော်ဟုတ်တယ်ကိုလိုင်းကျသွားပါခင်ဗျ63တန်းတက်လာပါတယ်Nubia Neo 5G ရဲ့ Unisoc Tiger D820 ကကျန်းတယ်ခင်ဗျတကယ်ကျန်းပါလေကိုဖြိုးကိုကို Nubia ကကျွန်တော်ပြောမယ် Nubia တို့ဘာလို့လဲသုံးထားတဲ့ chip တွေအကုန်လုံးကမျက်စိမှိတ်ပြီးကျွန်တော်သုံးလို့ရတဲ့ chip တွေပေါ့နော် Unisoc တွေ Media Tech တွေကြီးမများနဲ့ပေါ့နော်အဲဒီအချိန်မှာသူတို့သုံးခဲ့တဲ့ chip တာဆိုပြေးတာဝယ်လာမမှားဘူး Vidu series တွေအများကြီးအရင်မထုတ်ခဲ့တာ unit မဖြစ်တယ်လို့ဟုတ်တယ် unit မဖြစ်လို့အဲ့လို series အများကြီးမထုတ်လို့ Xiaomi နဲ့ရှင်တာကြာရှုံးသွားတာပေါ့နော်ဒါပေမဲ့အခုဒီ Mizu 20 ပေါ့နော်သူရဲ့220ပြည်မှာထွက်ခဲ့တဲ့ဖုန်းကမဟာတရားကြီးကိုကျန်းလွန်ပါတယ်တော်တော်ကြီးကိုကျန်းတာပါကျွန်တော်စမ်းသုံးခဲ့ပြီးပြီပေါ့နော် Mizu 20 Pro တော့တကယ်ကိုမိုက်တာလုံးဝစီနဲ့ရေပဲပေါ့နော် quality ကအဲ့တော့ပြောရမယ်ဆိုရင်တော့အပြောင်းလဲတစ်ခုပေါ့ကျွန်တော်တို့အပြောင်းလဲတစ်ခုပါဒါပြောအားပြီးရာပေါ်လိုက်တက်လာ69မိုက်ရော69ခေါ်လေးရ S21 Ultra ထက်ဆိုင် S22 Ultra ဝယ်ပါ S21 Ultra အဲ့လောက်ထိတော့မကောင်းတော့ဗျအဲ့လိုရေခုံရောသိမရှိရော66 yes 70 on 62 okay တိုင်းငယ်နေဘူးအဲ့မီးပြလိုက်လားရတော့ဆိုးတယ်ဗျာဆိုးရတယ်မပါဟုတ်တယ်ပေါ်လာတော့ဗာမီးစရာရှိသေးတယ်ကျွန်တော်လည်းနားလိုက်ပါအောင်မင်းဒီနေ့ကလိုင်းကတက်လိုက်ကြအဓိကတော့မီးစုကြောင်းပြောချင်တာဗျမီးစုစာမြန်မာနိုင်ငံဝင်လာရင် situation ကတမျိုးတစ်ပုံပြောင်းနိုင်တယ်ပေါ့နော်တေချာတော့ Xiaomi တိုင်းပတ်ဖို့များပါအရင်ဆုံးနာမှာတော့ Xiaomi ဖြစ်နေ
မိသူစားလာခဲ့မှာဆိုလို့ရှင်ရှောင်းမီတော်တော်ပေါ့ရှောင်းမီထားပို့ပြီးတော့ကြာခဲ့တယ်ဒီအတန်းနဲ့နည်းနည်းကတ်ချင်ခဲ့တော့ဘာမှနေရတယ်မမြင်ရဘူးဖြစ်ဘယ်လိုဖြစ်လို့လဲမလဲပါပြောလိုက်ကန်ရှယ်လုပ်ပေးခဲ့တဲ့ပေါ်လာရယ်လဲကျေးဇူးပါပေါ်လာလို့အားတဲ့ခါကြလို့ရှိရင်လည်း page ကို invite friendly ပါကြီးကူညီပေးကြပါဟုတ်တယ် marketing photo မှာပြတိုင်းတကယ်အပြင်မှာထပ်လို့ကြရတယ်။ပြီးတော့ Mizu camera ကိုကျွန်တော်ကိုယ်တိုင်ဆိုင်ရဲ့ကြည့်တဲ့ခါမှာလုံးဝ quality ကလန်ထွက်နေရပဲပေါ့နော်။ဒီဈေးတန်းအဲ့ရောပါ Mizu 20 Pro မှာ16ဘိန်းရောမသိအဲ့ကိုထုတ်ကြီးရောင်းတယ်အဲ့ဥထုတ်ကြီးဆိုရဲအကောင့်ရှိရဒီအခု live ထဲမှာပဲ။အဲ့သူရောင်းတာပေါ့နော်။သူစီကလည်းယူပြီးတော့ရတဲ့ခါမှာတော်တော်စမ်းကြည့်တော့တော်တော်လေး fine နေတယ်မှာပါတယ်ဗျ။တေချာတော့ Mizu 20 Classic ကတော့အခုလက်ရှိ PI လုံးမှာကျင်တဲ့သူတွေဆိုလို့ရှိရင်တော့တော်တော်လေးရောင်းအောင်ချိန်ဒီမှာရှိရဲကျွန်တော်တို့မှာကျင်တဲ့သူတွေရှိလို့ရှိရင်လည်းချက်ပေါအောင်မှာလို့ရပါတယ်ကျွန်တော် Mizu 20 Classic ကိုကျွန်တော်တို့ဒါရောင်းမိမယ်ပေါ့နော်မှာကျင်တဲ့သူရှိရင်ပြောပါမင်္ဂလာပါခင်ဗျအောက် Redmi Note 30 Pro ဘယ်ဟာဝယ်သင့်လဲဆိုရင်ကင်မရာဝယ်သင့်တယ်ကင်မရာကားကြတော့ကျွန်တော်မြင်ရမယ် Redmi Note 12 Turbo ပဲဝယ်ပါ Overall Redmi Note 12 Turbo ပဲစဉ်းစားလိုက်တော့ Redmi Note 30 Pro ကထင်သလောက်မဖြစ်ခဲ့ဘူးကျွန်တော်ရဲ့ဒီအမြင်မှာပေါ့နော်ကျွန်တော်ရဲ့မြင်မှာထင်တော့မဖြစ်ခဲ့ဘူး height ကြီးအဲ့လောက်ထိမရှိဘူးပြကျွန်တော်စိတ်ထဲမှာတာဘိုပဲစဉ်းစားလိုက်ပါတော့ဒီခါကျတော့မိုင်းနေပါပြီဟုတ်ကဲ့ပါဟုတ်တယ်အဲအဓိကစိတ်တန်းကုန်လမ်းဖြစ်နေဆိုတော့ဘာလို့ဆိုတော့တကယ်ရမ်းသဘောကျတဲ့ဖုန်းပြန်ဝင်လာလို့မီဇူးပေါ့နော်မီဇူးပြန်ဝင်လာလို့ပါမီဇူးပြန်ဝင်လာလို့ဆိုတော့ confirm တော့မဖြစ်သေးဘူးပေါ့နော်ဟိုတရားဝင်တော့မကြေညာသေးဘူးအမေမီဇူးမြန်မာ page ကနေပြီးတော့ cover photo တွေပါအကုန်ချင်းဆိုရဲချိန်ပါဘလောက်တော့လူညီကြလဲဆိုလို့ရှိရင်ကျွန်တော်တို့အရင်ကမီဇူး fan တွေအကုန်လောက်ရတယ် cover photo အကုန်တပြိုင်တည်းချိန်တယ် wear on group တွေလည်းတပြိုင်တည်းကျွန်တော်တို့ cover တွေချိန်နေပြီပေါ့နော်အဲ့လိုဆိုတော့ဒါကျွန်တော်မျှော်လင့်ခဲ့တဲ့ဖုန်းပြောင်းဝင်လာပြီပေါ့နော်အဓိက Xiaomi ထက်ကိုကျွန်တော်ကြိုက်ခဲ့လို့ပါမီထက်အများကြီးတာပါတယ်ကျေးဇူးပါကိုဟန်ကျော်သိန်း laptop review လာဖို့ရှိပါခင်ဗျလာဖို့ရှိပါတယ်ဒီအဓိကဖုန်းနဲ့တိုင်ပတ်နေလို့ပေါ့နော်ဖုန်းနဲ့ဒေတာလေးဆမ်းပြီးတော့ကျွန်တော်တို့ဒီ viewer တွေအတွက်ဒေတာဆမ်းပြနေရဖြစ်တဲ့အတွက်ကျွန်တော်တို့ delay ဖြစ်နေရပါအဲဒါကြောင့်ပါကိုကောင်းတဲ့မကြိုင်ရင်မှကျွန်တော်လာဖို့ရှိပါတယ်အဲ့တော့ဘယ်လိုဖြစ်ဖြစ်မီဇူးကိုကျွန်တော်တို့မျှော်ကြပါပေါ့နော်မီဇူး20 Pro ပြီးခဲ့တဲ့6လလောက်ကသူ20 6လလောက်မျိုး4လဟုတ်4လလောက်4လလောက်ပဲရှိမှနေတာဟုတ်တယ်4လလောက်မှာသူထွက်ခဲ့တဲ့အချိန်မှာကျွန်တော်စမ်းသပ်ကြည့်လောက်တော့ quality ပြည့်ဘုံလုံးမှာတော်တော်လေးကိုဟုတ်တယ်တနေ့လုံးကျွန်တော်ဟုတ်တယ်ကွန်မင်းသူရာမှန်တယ်ကျွန်တော်တို့နေ့လုံးရင်ကုန်ခဲ့ပါတယ်ဘယ်ဖုန်းပြောရမလဲဆိုများ flagship ဖုန်းနာမည်ကြီး brand တွေထွက်တာကျွန်တော်တို့ရင်ကုန်ကြရမရှိဘူးဒီ Samsung တို့တခြား brand တွေအများကြီးရှိသေးတယ်ကျွန်တော်ပြောထွက်တဲ့ဟာဟိုဘယ်လိုပြောရမလဲ iPhone ထွက်တာတော့အဲ့လိုဒီစိတ်လုံးတခြားမှမရှိဘူးကွာဒါတခါလာတခါလာဒါပါပဲသိရမှာဒါပေမဲ့မီဇူးပြန်လာတဲ့အချိန်မှာဘယ်လိုပြောရမလဲကျွန်တော်တို့နှလုံးသားလေးသိရမှာတစ်ဖန်ပြန်မွေးဖွားလာတယ်သိရမှာတကယ်မီဇူးဖိုတိုကြောင့်ကျွန်တော်ရင်ခုန်ခဲ့ရတာပါဒီနေ့အပြော်ဆုံးပါတော့ကျွန်တော်ဝယ်အောင် group တွေမှာလည်းကာပါရီလည်းချိန်ကုန်ပြီအဲပြီးတော့မီဇူးမြန်မာ fan တွေပါလည်းကာပါရီလည်းချိန်ကုန်ပြီပေါ့နော်ဒီပိုင်းနဲ့တည်းအကုန်လုံးချိန်ကြပြီဆိုတော့ဒါတကယ်လာခဲ့တော့ကောင်းတာပေါ့နော်တကယ် official ဤတာလာခဲ့လို့ရှင်တော့လာဖို့ chance ကတော့များပါတယ်ဒါပေမဲ့တရားဝင်မကြေညာသေးရောကျွန်တော်တို့ဘာမှပြောလို့တော့မရဘူးပေါ့နော်ဟိုလာခဲ့မယ်ဆိုလို့ရှင်တော့သူရောင်းမဲ့ဖုန်းကသေးကြပါတယ်မီဇူး20ပါ20 series ရောင်းမှာပါအဲ့တော့20 series ရောင်းမယ်ဆိုရင်တော့ကျွန်တော်စမ်းသပ်ကြည့်တာတော့20 series ကကျွန်တော်မျက်စိမှိတ်ပြီးဝယ်လို့ရတဲ့အခြေအနေမှာရှိပါတယ်။ကျွန်တော်အဓိကမျှော်လင့်ရမယ့်ဟာတစ်ခုပဲရှိရတာဒါပါလဲဆိုတော့ Mizu 20 series ကဈေးတန်မလားဆိုရဲရပါတယ်။ဒါလို့ဈေးတန်မယ်ဆိုလို့ရှိရင်တော့အေးဆေးပါပဲ။အမှန်တိုင်းပြောလို့ရှိရင် OnePlus Gen နဲ့ဆိုတာ Mizu ရဲ့ခြေပြားမမီသေးပါဘူး။ OnePlus ရဲ့ Nothing ဆိုတာနောက်မှပေါက်လာတဲ့ကောင်းလေးပေါ့နော်။ Mizu ရဲ့ခြေပြားမမီသေးဘူး။ခြေပြားမမီတဲ့ပြင်လိုပြောရမလဲ၃နဲ့ feeling ပဲတခြားစီပဲအဲ့ပြောပြောချင်တာကတော့ Mizu ကMizu ပါပဲ Xiaomi တော့ရှင်နိုင်လောက် Xiaomi ရဲ့ဒီဘာခေါ်မလဲ Xiaomi fan တွေကိုတော့မှပြန်ပြီးဆွဲဆောင်နိုင်တဲ့ Mizu ဆိုတော့ကျန်တဲ့ခုနပြောတဲ့ OnePlus တွေပါလို့တော့စီးရင်းနဲ့ထည့်စရာတော့မရှိပါဘူး Honor 90 နဲ့ Redmi Note 30 Pro Special Edition ဆိုလို့ရှိရင်တော့ကျွန်တော်ပြော Honor 90ပဲယူပါ Redmi က Redmi ပါအဲကျွန်တော်ပြောကျွန်တော်ဆိုလိုတဲ့အိပ်ပြောကိုတီးမှာပါ Redmi ရ Redmi ပါခေါင်းလာလေခေါင်းလာပါကျွန်တော်ပြောနေတာ
90 ကဖလက်ရှစ်စီးရဲပါပါတယ်ဆိုတော့ Honda 90ပဲရွေးပါကြာကျွန်တော်လည်းလုံးနေပါတယ်အဲသူတို့ official ကြီးညာလဲကြီးညာပါဘာဖြစ်ပြောဒီနေ့ကရေခုံစိတ်လှုပ်ရှားဖွယ်ရာအပြည့်နဲ့ကျွန်တော်ချစ်ရတဲ့မိစုတွေပြန်လာပြီဆိုတော့ကျွန်တော်ဝန်ခံပေးရမှာပါဘာဖြစ်ဖြစ်အဲပြောမစကျွန်တော် review အနေနဲ့ဆိုလို့ရှိရင်လည်းဒါတချို့ project ရမှာချင်ကြပေးရရှိရဲ project မရလို့ကျွန်တော်မရိုက်တာပဲရှိရဲဒါပေမဲ့သေချာတယ်ကျွန်တော်မီဇူဖုန်းကတော့ဒီလိုပါဆိုလို့ company ဘက်ကအဲ့ဒီဖြစ်စေမဲ့ဒီဖြစ်စေပေးဒီဖြစ်စေပေးဒီဖြစ်စေမီဇူကတော့ကျွန်တော်ရဲ့ engineer ဘက်ကဖုန်းဖြစ်နေတဲ့အတွက်တော့မဖြစ်မနေကျွန်တော် review လုပ်သွားမှာပါအော်ဂျိုကြီးပြောလို့ရပါတော့Over fiber ဝယ်တင်ပါလေခင်ဗျာဟုတ်ခေါင်းတိုင်းဝယ်သုံးမယ်ဆိုလို့ရှိရင်ဘာဖုန်းသုံးမယ် Infinix Note 30 Pro နဲ့ဟိုအားလည်းရှိပါတယ် Infinix Note 30 Pro ရဲ့တကယ်လို့ Poba Fire ရရှိပါတယ်ဝယ်မယ်ဆိုရင်ချက်ပါလာခဲ့ပေါ့နော်ဈေးလျှော့ပေးမယ်ဒါကောင်ဝယ်ရမယ် Honda 90ဝယ်ပါကောင်းပါတယ် Honda 90นูเบีย Z3 S ซีรัสมาเบฟอนนี่ยื้อติดเลยส่วนเบฟอนนี่ยื้อติดเลยส่วนรอเสตันเนฟอนว่าไม่ชี้อยู่เพียงအဲ့နိုင်ကျွန်တော်အထူးသတင်းကြေညာစရာရှိပါတယ်မြန်မာစံတော်ချိန်6နာရီခွဲအခုပေါ့နော်ဒီ live ကြည့်နေတဲ့သူအားလုံးဒီ live ကြည့်နေတဲ့သူအားလုံးပေါ့နော်6နာရီခွဲကြလို့ရှိရင်ဒီ360 degree mobile center ကနေပြီးတော့ကျွန်တော်တို့power bank နေမဲဖောက်ပေးပါမယ် live winner ကတော့ကျွန်တော်ဆရာထွင်ပါမယ်ไลฟ์ฟินน่ะတော့ကျွန်တော်ရဲ့ဖိုင်တော့ကျွန်တော်အထူးသတင်းကြေညာပေးမယ်เนาะကန်သမဲ့ပါမယ်เนาะကန်သမဲ့ပါရယ်เนาะကန်သမဲ့ပါလို့ကန်သမဲ့ပါလို့ကျွန်တော်သတင်းကြေညာပေးရပါဖိုင်တော့ခုတော့ဆရာလည်းကျွန်တော်ပြောနေပါပဲไลฟ์မသိန်းသွားနေဘူးပေါ့เนาะရမီ Note 30 Pro ဝယ်ရောဝယ်သင့်လားခဏသေးဆိုဝယ်သင့်ပါတယ်အခု live ရှိနေတဲ့သူရအောင် now minute 20ပေါ့နော် minute 20ကြာလို့ရှိရင်ကျွန်တော်ကန်ဆယ်မဲ့စီစဉ်လာပါမယ်ဒါအထူးသတင်းနေနဲ့ပြောပါပါအဲကျွန်တော်ဆရာ multi ရနေပြီးတော့သူ live ဝင်ပေးပါလိမ့်မယ်အဲ့တော့ဒီချက်လောက်အားပေးကြပါအောင်မစင်းသွားနိုင်ဘူးเนาะပြင် like and share လုပ်ဖို့လည်းမမေ့နိုင်ဘူးเนาะ like and share လုပ်လို့လည်းမပေးပါနဲ့ကတဲ့မဲ့စီစဉ်နေနောက်ထပ်အများကြီးလည်လာဖို့ရှိပါတယ်အဲ့ဒါမီဇူကလပ်စစ်တွေပါလေမှာချင်တဲ့သူရှိလို့ရှိရင်လည်းဝိုင်းတောင်းဆိုပေါ့နော်မှာပြီးပါဆိုပြီးတော့အဲ့ကြလို့ရှိရင်360 degree mobile center တွေဝယ်လို့ရပါတယ်ဒီကြတော့မီဇူ20 classic ကအခုလက်ရှိပောက်တဲ့ဖုန်းဖြစ်သွားပြီပေါ့နော်ပြောရမယ်ဆိုလို့ရှိရင်ဒီနေ့မှတော့ဒါအထူးသတင်းနေနေဆိုလို့ရှိရင်တော့ iPhone ကပောက်သွားပြီဆိုတော့အဲ့တော့အားပေးကြပါဦးပြီးရင်နောက်မိနစ်20မှာလာမယ် live မှာအဝါအထူးစီစဉ်နေနဲ့ကန်ဆယ်မဲ့အစီအစဉ်ပါပါတယ်အဲ့တော့အလုံးပြန်တက်လာပြီးတော့ like and share လုပ်ပေးပါဟုတ်ကဲ့ကိုမင်းတို့ကကျေးဇူးပါကန်ဆယ်မဲ့ရှိရှိမရှိရပေးပါအဲ့လိုဖြစ်နေရမယ်အခုနကဘီးပြတ်နေတဲ့အချိန်အမှောင်ဝင်ထဲမှာ live လွှင့်တာတော့အကုန်လုံးတော့ viewer တရားထိန်းနိုင်နေရကျွန်တော်အလုံးချက်သွားပါတယ်တကယ်ဘာပြောပြောသိရမလား live လွှင့်ပေးရလဲဒါဘယ်လိုပြောမလဲကျွန်တော်လည်းပြောပါတယ် funny လည်းပြောပြီးရပါ funny ပြောဖို့ပဲလိုတယ်လေသေးဝင်ရင် gain နဲ့ studio speaker နဲ့အမလေးလေးသိမ်းမဝင်ရင်ရှားတယ်ဗျအဲ Redmi Note 11 Pro Pro Plus 2တော့ရှိနေသေးတယ်ဝယ်ပေါ့နော်တော့ဆိုကျွန်တော်စီမှာပစ္စည်းရှိမရှိရတော့ကျွန်တော်ပြန်ဆက်ရအောင်မယ်စောင့်နေပါနောက်တစ်မိနစ်20ပါ
အခုအဓိကဒီ viewer ကိုခဏကျွန်တော်ထိညာပေးပါတယ်ပြီးတော့တငယ်ကြီးတွေပါရှိလို့ရှိရင်လည်းအရာလူကြီးတွေပါရှိလို့ရှိရင်လည်းအကုန်ဝင်ကြည့်ဖို့ပြောပါအဓိကတော့ like and share လေးနဲ့လုပ်ပေးပါနော်အဒီမှာဆန္ဒမြန်မာဆန္ဒချင်း6နောက်ထပ်15မိနစ်ဆိုတော့6ခွဲနေပါပေါ့6ခွဲဆိုပေမဲ့ဟိုဘက်မှာတော့မှောင်လားမမှောင်လားလင်းလားမလင်းလားကျွန်တော်လည်းမသိသေးဘူးဒါပေမဲ့မြင်ကွင်းသိမြင်ရမှာပေါ့နော်Ace Study Pro Plus တဲ့ဟုတ်ကဲ့ကျွန်တော်တို့ဖောက်ပြီးဖို့အတွက်ကြိုးစားပေးပါမယ်ခင်ဗျာ။အော် share ပေးပါခင်ဗျာဟုတ်ကျွန်တော်ဆရာလာပါမယ်။အားလုံးကသိရမလားချောရနော်ကျွန်တော်အခုမှညိုချောလို့ပြောကြရမလားကျွန်တော်ဆရာကျွန်တော်ထပ်ဖို့ချောတယ်။သူကအသားဖြူသေးကျွန်တော်အသားမဲ့။အကူပြုတ်ကိုဘာကြီးလဲဘာမီးလိုက်တာလဲ။မြတ်မှန်လားမြတ်မှန်ဖောက်ပေးဖို့စူးစမ်းဖို့ပဲဗျာမြတ်မှန်တစ်ချက်ကျွန်တော်ရှာကြည့်ပေးမယ်နော်ရှာကြည့်ပေးမယ်ဈေးနဲ့သက်သာပါတယ်ဒီမြတ်မှန်ကကျွန်တော်ဖောက်ပေးဖို့စူးစမ်းပေးပါမယ်ဟိုနေ Note 30 Pro Plus တဲ့တော့လေရောင်းမလို့အောင်ပစ္စည်းလောလောဆယ်ထပ်ပြီးတော့မဝင်သေးဘူးဗျာဟိုနေ့ကကျွန်တော်တို့လုံးနေအကုန်ကုန်သွားရပါတော့နားမယ်လေ surprise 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 OnePlus Series တွေကပါဝယ်တင်တယ် OnePlus Series တွေကလောလောဆယ်ဘာမှမဝင်တော့မီဇူးကိုစောင့်ပါဟိုကျွန်တော်လည်း official confirmation စောင့်နေပါတယ်တကယ်လို့ဆိုမီဇူးဝင်ခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်ခုနပြောဆိုပါမျက်စိမိပြီးဝယ်လို့ရပါတယ်။ဟိုကျွန်တော်လည်းရေခေါ်စွာနဲ့စောင့်နေပါလေအဲ့ဒီတွေ။ရောစဲအဲ့မီဇူးလာခင်မလာခြင်းမလာခြင်းထပ်ပေါ့နော်။အခု viewer 84ရှိရစီကျွန်တော်ပြောချင်တာကအားလုံးနောက်ထပ်မိနစ်15မိနစ်မှဆိုလို့ရှိရင်ကန်ဆယ်မဲ့စီစဉ်လာပါမယ်။အခုအချိန်ကနေတွက်လိုက်ပေါ့နော်။အခုအချိန်ကနေတွက်ပြီးနောက်15မိနစ်နောက်15မိနစ်ကျွန်တော်ကနောက်5မိနစ်ဆိုရင်ကျွန်တော်စင်းပြီ။ဆိုတော့နောက်7မိနစ်နေရခါကြလို့ရှိရင်ကျွန်တော်ဆရာတက်လာပါလိမ့်မယ်။ဟုတ်တယ်ဒီ Brunei CV1S ပဲရယူနေဆိုရင် CV1S နှစ်ကောင်လုံးမယူနေ Redmi Note 12တာပို့ဝယ်လိုက်အဲ့ဒါပို့ပြီးအဆင်ပြေနေမယ် Neo 5G Unisoc Tiger T ဩ T82 လား T82 ကောင်းတယ်ပို့ဘာလို့ဆိုတော့ကျွန်တော်ခုနပြောသူပေါ့နော်ဒီ Neo series တွေမှာသုံးထားတဲ့ CPU ကဘာဖြစ်ဖြစ်တာဝယ်ဩဒီကောင်လေးကဈေးတန်တဲ့ဖုန်းတွေပဲထုတ်တာပေါ့နော်အဲ့လိုဆိုတော့ဒီ CPU ပေါ်ယုံရပါတယ် Infinix Note 30နဲ့ Redmi Note 30 Pro ကInfinix Note 30 Pro Redmi Note Redmi Note 30 Pro ဆိုလို့ရှိရင် Redmi Note 30 Pro ပို့သွားလိုက်မယ်အဲ့ဘယ် official ကြတော့ဟိုကသားမယ်ပေါ့နော် like and share တော့ like and share တော့ပြီးရင်နောက် live ကြာလို့ရှိရင် like and share လုပ်ပေးပါကျွန်တော် cancel မဲ့ဖောက်ပါမယ် Nubia Z series Z series ကတကယ်ကောင်းပါတယ်အခု Nubia ထက်ကျန်းတဲ့ကောင်မြန်မာနိုင်ငံကိုလာဖို့များသွားပါပြီအဓိကတော့ Mizuno ပါ Mizuno 20 classic ဒီနေ့နေမိတ်ဆက်သွားပါတယ်အကယ်၍ Mizuno 20 classic မဟုတ်ဘဲနဲ့ Mizuno 20 Pro တို့ Pro Plus တို့ဒါတကယ်လို့ဒါ official ဝင်ခဲ့မယ်ဆိုလို့ရှိရင်တော့ပြေကြွားပါပြီ20ဝင်းချင်မှာအတန်လုံးဖုန်းလုံးဖြစ်သွားပါလိမ့်မယ်။ Nubia C50S Pro OS ကတဲ့နောက်3-4 မိနစ်လောက်ထိအဆင်ပြေပါတယ်ကိုစိတ်ပူစရာမရှိပါဘူး။နောက်ထပ်4မိနစ်လိုပါ။ TAD ရ Snapdragon series ဆိုလို့ရှိရင် 7 Plus Gen 1 AC လောက်နဲ့ညီပါတယ်။ဆိုတော့ performance ကမဆိုးဘူးလို့ပြောရပါဘူးနော်။အနောက်က RAM တွေပါကူလိုက်လို့ရှိရင် performance တော်တော်တက်ပါတယ်။ CV1S နဲ့ Note 30 Pro 5G ဆိုလို့ရှိရင် CV ဟုတ်တယ်ဒီ profile ကြီးနေဆိုရင်ကင်မရာဆိုလို့ရှိရင်တော့ CP1 သားလိမ့်မယ်အဲ performance ဆိုလို့ရှိရင်တော့ဟိုကသားလိမ့်မယ် okay အဲ့တော့ဆိုတော့ now 7 minute နော် live အဲ့တော့အားလုံး stand by online နေစောင့်နေပေးပါ iPhone 30ခုကင်မယ်ဆိုဘယ်နှစ်နာရီဘယ်နှစ်လောက်ညရတယ်နောက်ထပ်9နှစ်ရတယ် iPhone 30နောက်ထပ်9နှစ်ရပြီ Magic 5ကဆိုင်မှာ28လောက်မသိဘူးခင်ဗျကျွန်တော်ဈေးတော့လုံးမရအောင်အော်ချက်ပေါင်းနေတစ်ချက်လောက်မေးပါနော်အဟိုမီဇူ20 classic ကဒီနေ့မှမိတ်ဆက်တာပါခင်ဗျမီဇူ20ကမိတ်ဆက်ထားတာလွန်ခဲ့တဲ့4လမဟုတ်3လကမိတ်ဆက်ထားတာပါဆိုတော့ကျန်ပါတယ်ကဲတော့ကျွန်တော်နှုတ်ဆက်ပါတယ် now 7 minutes 15 minutes မှာကျွန်တော်တို့ကန်ဆယ်မဲ့စီစဉ်လာပါမယ်ကျွန်တော်ဆရာလာပါပဲအဲကြောင့်ကန်ဆယ်မဲ့စီစဉ်ဖြစ်တော့ဒီ live ကိုရှင်းလုပ်ပြီးတော့အားပေးကြပါအောင်ဟောနာဒီကောင်းပါခင်ဗျအားလုံးပဲ see you တဒါ